TV ရှင်းမှာထိုင်ပြမလို့ပဲမြစီမာ TV ရဲ့အစီအစဉ်တွေကိုကုန်ရှိရုံနဲ့မြစီမာ application ကနေတိုက်ရိုက်ကြည့်ရှုလို့ရနိုင်ပါပြီ။ထုတ်လွှင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါတယ်။ Audio Sync နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့မြစီမာ application ကိုအမြန်ဆုံးရယူလိုက်ပါ NRI အစိုးရလက်ထက်မှာပြည်သူ့ရွက်ောက်ပွဲကော်မရှင်ဟာဗလက်မှုရှိတဲ့ဆိုရဲဆွတ်ဆွဲချက်နဲ့အတိုက်ခံပြည်သူ့ကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီက2020ရွက်ောက်ပွဲအတွက်စိုးရိမ်ပူပန်နေပါတယ်2015ရွက်ောက်ပွဲနဲ့2019နဲ့2018ကြားပြတ်ရွက်ောက်ပွဲအငင်းပွားမှုတွေမှာကော်မရှင်ဟာအနာရ NRI ပါတီဘက်ကိုဗလက်ဆုံးဖြတ်တယ်လို့အတိုက်ခံပါတီကဆွတ်ဆွဲလိုက်ပြီးလာမယ့်2020မှာကောကော်မရှင်ကိုဘယ်လိုယုံကြည်ရမလဲလို့လည်းမေးခွန်းထုတ်ခဲ့ပါတယ်ကျွန်တော်တို့ကဒီတိုင်းဆိုရင်ဒီ2019ကြာပြတ်ဘာမဟုတ်တဲ့အမှတ်တနေရာလေးနှစ်နေရာလေးတောင်မှဟာလာမရှိရှိတဲ့အမှုတွေရှာထွေးဖော်ထုတ်ပြီးတော့ဒီပြည်ပပါတီရဲ့ဟာလာကိုယ်စားလှယ်တွေကိုဖျောက်ထုတ်တဲ့လုပ်နေတာ2020ကြာရင်ရောဒီကော်မရှင်ကဘယ်လောက်ထိတရားမျှတမှုမှန်ကန်ပါလိမ့်မယ်လို့ကျွန်တော်ယုံကြည်ရမယ်ပြည်ခိုင်ဖြိုးအနေနဲ့တော့လာမယ့်2020ရွေးကောက်ပွဲမှာအနိုင်ရဖို့ရည်မှန်းထားပြီးပြည်သူတွေအကူလာအောင်ကြိုးစားပြမယ်လို့လည်းခိုင်းနှွားတွေနဲ့ဥပမာပေးခဲ့ပါတယ်။နိုင်ငံရေးပါတီတခုအနေနဲ့ကျွန်တော်တို့ရဲ့အနီးမှရည်မှန်းချက်ကအနည်းဆုံးရွေးကောက်ပွဲတွေမှာအနိုင်ရရှိရေးပဲ။အဲ့ဒီအနိုင်ရရှိရေးလည်းကျွန်တော်တို့နိုင်ငံတိုင်းလည်းနိုင်လို့မရအောင်ကျွန်တော်တို့မဲဆန္ဒရှင်ပြည်သူတွေကကျွန်တော်တို့ကိုမဲပေးရွေးချယ်တာဝန်ပေးပြီးခိုင်းမှကျွန်တော်တို့ကလုပ်လို့ရမှာ။ဒါကြောင့်ကျွန်တော်တို့အနိုင်ရရှိရေးအတွက်ကိုတော့ပြည်သူယုံကြည်လာအောင်ပြည်သူတွေအားကိုးလာအောင်ပြည်သူတွေကသူတို့ခိုင်းလို့ကောင်းတဲ့နှွားရည်မှန်းသိအောင်တော့ကျွန်တော်တို့ကစူးစမ်းပြမှာပေါ့ရွေးကောက်ပွဲဆိုင်ရာကိစ္စရပ်တွေအတွက်တွဲဆုံဆွေးနွေးလို့ရတဲ့ဆိုပြီးပြည်ခိုင်ဖြိုးဦးဆောင်တဲ့နိုင်ငံရေးပါတီ26ခုကရွေးကောက်ပွဲကော်မရှင်ကိုမေလ23ရက်နေ့ရက်စွဲနဲ့တွဲဆုံခွင့်တောင်းခံထားပါတယ်ခင်ဗျာကျွန်တော်မင်းမင်းမှာနေပြည်တော်ကနေသတင်းပေးပို့ထားတာပါ